ရှင်မဟို online မိကုန်ပါဗျာတစုံတယောက်ကိုပေါ့စကားပါခြင်းလို့ရယဟန်ကနေတစင်စကားပါရင်တဲ့အာဟုတုဖြစ်ပါသလားတဲ့အဲ့ဒါဟုတ်တယ်အဲ့ဒါအရေးကြီးတယ်တလားဒီမိကုန်ကတော်တော်မေးတဲ့မိကုန်သူကယဟန်တန်ကချင်းချင်းဆိုရင်တော့ရတယ်ဥပမာပေါ့နော်ကိုကဥစဉ်တစ်ပါးကိုကိုကဥစဉ်တစ်ပါးကနည်းပြန်မယ်အဲ့ဆရာတော်ကြီးအတွက်ကပစ္စည်းလေးတစ်ခုထည့်ပေးလိုက်ခြင်းနဲ့စကားလက်ဆောင်ပါလိုက်ခြင်းနဲ့အဲ့ဆိုရတယ်ဘာလို့ဆရာတော်တပားအစီကိုခိုင်းတာမဟုတ်လို့နော်ကိုမတက်နိုင်တဲ့ခါကျအရှင်မယားဒါလေးကိုဆရာတော်ကပ်ပေးပါဒီစကားလေးတော့ဆရာတော်ကိုမေးပေးပါဒါရတယ်အဲ့လိုနဲ့လူအချင်းချင်းအတွက်ကိုခိုင်းတာကြဘုန်းကြီးဘုန်းကြီးကိုချားမှခံလိုက်တယ်လူကိုတရင်ပို့ခိုင်းတာအဲ့ဒါခိုင်းတယ်လို့ဖြစ်သွားတာနော်ဘုန်းကြီးကိုမခိုင်းကောင်းဘူးလေနော်အဲ့တော့အရှင်မယားတပည့်တော်ရဲ့အမေကိုဒီပစ္စည်းလေးပေးပြပါဗျာနော်တပည့်တော်ရဲ့ဦးလေးကိုဒီစကားလေးအမပါပေးပါဖရာလို့ပြောရင်ဒါဟာဘာဖြစ်တော့ဘုန်းကြီးကိုခိုင်းတာဖြစ်သွားပြီလူမှုကိစ္စမှာဘုန်းကြီးကိုမခိုင်းရအောင်လေ။တန်ခါကိစ္စ၊ဘုရားကိစ္စမှာဆိုရင်တန်ခါတော့ကိုအကူအညီတောင်းကောင်းလို့ရတယ်။ခိုင်းနေဆိုတာဆိုရင်မကောင်းဘူးပေါ့။အကူအညီတောင်းနေပေါ့နော်။အဲ့ဒါရတယ်။ဘုရားကိစ္စ။ဥပမာပေါ့နော်။ဘုရားဆုံးတော်တင်ခြင်းတယ်။အဲ့ဘုရားဆုံးတော်တင်ဖို့နဲ့ကို့မှာဟိုဘယ်လိုရောမလဲ။အဲဟိုဘန်းနေပါလိမ့်မရှိဘူး။အရှင်မြတ်တပည့်တော်ကိုဘုရားဆုံးတော်တင်ခြင်းလို့ဘန်းလေးငောခဏလောက်ပေးပါဘုရားဆိုရင်ဒါဘုရားကိစ္စဖြစ်တဲ့ကြောင့်ကိုကျွန်တော်ပေးလို့ရတယ်။နော်အကူအညီတောင်းတာ။အဲ့လိုမျိုးပေါ့။အရှင်မြတ်ဒါလေးခဏလောက်ကမ်းပါဘုရား။ဘုရားအတွက်ဟိုလေးလိချင်းလို့ပါဗျာ။ဒါကိစ္စမရှိဘူး။ဖျားအတွက်မဟုတ်ဘူးဆရာတော်အတွက်မဟုတ်ဘူးတန်ခါအတွက်မဟုတ်ဘူးနဲ့လူအတွက်ဆိုလို့ချင်းပစ္စည်းလက်ဆောင်တဲခိုင်းတာစကားလက်ဆောင်ပါခိုင်းတာမလုံကောင်းပါဘူးနော်နှုတ်မှာစကားပစ္စည်းအမှားပေးတဲ့ကိစ္စနော်အဲ့ဒါတွေကမလုံကောင်းဘူးဒါတန်ခါကိုကျွန်တော်ခိုင်းတယ်လို့ဖြစ်သွားတယ်လုတ်ပေးတဲ့တန်ခါမှလည်းအာဖက်တဲ့ခိုင်းတဲ့လူမှလည်းဒါအဖြစ်ဖြစ်တာအကုသို့ဖြစ်တယ်နော်ဥစုံတို့ဒါခုတ်ထုတ်တာလေခုတ်ထုတ်တာကျွန်မဖြစ်တဲ့ဆက်လည်းအားလုံးကြားဖို့ပြီးသားပဲလေနော်အဲ့မှာခွဆုတ်တရာကဘိက္ခုနီမနဲ့ယင်းနေတော့ဘိက္ခုနီမကလည်းအိမ်ကိုဝင်ထွက်သွားလာနေတော့တနေ့အိတ်ခမ်းထဲမှာဘိက္ခုနီမလည်းဝင်လာအဲသူကအလှပြင်းနေတယ်အလှပြင်းနေတဲ့အချိန်မှာသူ့ရဲ့မိကက်ဘူးချုပ်ပေါ့နော်အဲ့တော့မလန်းမကန်းမှရှိတော့သူကမှန်မှာအလှပြင်းနေတော့မမီဦးဖြစ်နေတယ်အဲ့တော့ဘိက္ခုနီမနဲ့နေတော့အရှင်မတပည့်တော်ကိုအဲ့ဒီအလှပြင်းနေမိကက်ဘူးချုပ်လေးကမ်းပေးပါဗျာဆိုကမ်းခိုင်းလိုက်တာဘိက္ခုနီမကလည်းယူပေးလိုက်တယ်ယူပေးလိုက်တော့သူကအဲ့မှာခိုင်းမိတဲ့အာဟုတုကံကြောင့်ဒီဘက်ဘဝမှာကြုံမလာဖြစ်တာပဲလေအဲ့ဒါပြန်တန်ဃာတော်တွေကိုအဲ့လိုမျိုးမခိုင်းကောင်းပါဘူးเนาะဒါတော်တော်သတိထားသင့်တယ်ဗုဒ္ဓဘာသာတော်တော်သတိထားသင့်ကိစ္စပါเนาะ